ทีมีวีหน่วยแล้วเวลาไปสรอกเตยตี้ฤตีပြီးတော့เตยตี้ฤပေါ်နေပြီပေါ့ခင်ဗျာကျွန်တော်ကဘေးအိမ်ကเตยตี้နှလုံးလောက်တွားပြီးတော့ခိုးလိုက်အောင်မယ်ပြို့เตยตี้ကိုဗမာတုတ်လေးတုတ်ပြီးတော့ကြာသင်ဟင်းဖြူလေးနဲ့ထီတီမီမီကွီကွီလိုက်အောင်မယ်เตยตี้ရလာရင်เตยตี้ကိုအခွန်နှွာပြီးတော့ရေးသေးချာလေးစီထားပေးပါမယ်ပြီးရင်ပောက်ထားပေးလိုက်ပါမယ်ခင်ဗျာပြီးရင်เตยตี้တုတ်ထဲမှာထည့်ဖို့အတွက်ချက်တုံအနီးမြေုပ်သီးသိမ်းလှီထားပေးပါမယ်ငပိစိမ်းသားငပိကိုလည်းနည်းနည်းလေးမီးဖုတ်ပေးထားပါမယ်သာတုတ်ပါတော့မယ်တရသီးတဲ့ကိုချက်တော်နေထက်စိမ်းသားငပိဖုတ်ထားလေးထက်ပစုံချောက်အမှုတ်ထက်မြေုပ်သီးသိမ့်လှီထားတာထက်ဟင်းရွက်မှုတ်ပဲမှုတ်အချက်ငံပြာရည်မြေုပ်သီးအချက်မှုတ်စီချက်မြန်များလေးထည့်ပြီးတော့နေပေးလိုက်တာနဲ့ထိထိမိမိကွီကွီစားလို့ကောင်းတဲ့ရာသီးသာတရသီးတုတ်လေးရပါပြီခင်ဗျာတရသီးတုတ်လေးနဲ့ကြာဆန်ဟင်းအဖြူလေးတဲ့လိုက်ဖက်နေရောပြို့ပြီးရင်အိမ်မှာမစားဖြစ်ပေနဲ့ထားထားတဲ့ငားရည်ကုံကြော်လေးတွေကပျော့သွားတာကိုဟင်းချက်လိုက်ပါမယ်ခင်ဗျာခင်ချက်ဖို့အတွက်ကျက်တုံနီကျက်တုံပြူကိုထောင်းထားပေးလိုက်ပါမယ်။ပြီးရင်ခင်ရန်ကျင်သီး၃လုံးလောက်ကိုလည်းနှုတ်နှုတ်လေးတွေလှီထားပေးလိုက်ပါမယ်။ဒါကတော့မစားဖြစ်တဲ့ငားရည်ကုံကြော်အပြော့လေးတွေပါခင်ဗျာ။ပြီးရင်ဒေဝိုးတဲကိုစီထည့်ပြီးတော့စီပူလာလာနဲ့ထောင်းထားတဲ့ကျက်တုံပြူနေထဲငရုတ်သီးအစိမ့်မုတ်ထဲခင်ရန်ကျင်သီးလှီထားတာထည့်ပြီးတော့ခင်ရန်ကျင်သီးနူးစီရန်အတွက်ရေမြဲများလေးထည့်ပြီးတော့တည်ထားပေးပါမယ်။အခုဆိုရင်ခင်ရန်ကျင်သီးလည်းနူးသွားပြီးတော့ရေလဲဆက်ဆက်လေးကြံနေတဲ့အချိန်မှာငရုတ်သီးစိမ့်ထည့်ပါမယ်။ငားငတ်ပြာရည်ထည့်ဟင်းရွက်မှုတ်နည်းနည်းထည့်ပြီးတော့အရသာလေးအနေတော်ဖြစ်ပြီဆိုတာနဲ့ပျော့နေတဲ့ငားရည်ကုံကြော်လေးတွေထည့်ပြီးတော့တည်တည်ချာချာလေးမှွေပေးလိုက်တာနဲ့ငားရည်ကုံကြော်ဟင်းလေးတစ်ခွက်ရပါပြီ။ပျော့နေတဲ့ငားရည်ကုံကြော်ဝက်ခေါက်ကြော်တွေကိုအခုလိုဟင်းလေးချင်ဆက်ဟင်းလေးချက်စားလို့ရှိရင်ထမင်းအရေးမိန်ပါလေခင်ဗျာ။ငားရည်ကုံကြော်ဟင်းလေးကိုမချက်စားဘူးသေးရင်ချက်စားကြည့်ပါအောင်လို့အကြံပေးပါလေခင်ဗျာ။ကဲထမင်းစားပါအောင်လေခင်ဗျာ။ဒီနေ့ရတော့ကျွန်တော်တို့ຫນွေຢາດີເລຍောက်ໄປສໍວ່າຕຽຍຕີ້ເລີຍໄປປອນໄດ້ບໍ່ເນາະຕຽຍຕີ້ໂອສະເປເຊຍຕົກຖ້າວ່າໄດ້ດີມາວ່າຕຽຍຕີ້ຕົກປີ້ໂອດີຫາລີຫາກໍຈົນກໍອ່າງບ້ານກະຫນີປີ້ໂອປູ້ໄລດາອັນນາດັ່ງເໝໂຫມະຊາຜິດເບເນຕຽຍດີຈາງ້າຍີກໍຈໍລີຫາປ່ອຍວ່າຈົນວ່າຫင်းລີ້ປ່ຽນຊັດໄລແດ່ບໍ່ເນາະແອມປີ້ຫင်းດາກະຈາຊັນຫင်းກໍຈົນວ່າອຍີຈີລີ້ຊັດຖ້າເບຈາຊັນຍແຈຍູລີ້ດີຫມູຈောက်ປັນຈောက်ດີແນ່ບໍ່ເນາະအိမ်မှာတော့ဘုံလုံးသီးအစာတုတ်ပါတယ်ခင်ဗျာ။ဘင်းငပိတိုးစရာတပကန်းကြီးပါ။ကဲဒီနေ့ကတော့ရာတိပေါ်တည်ရတိတုတ်လေးရဲ့ငားရည်ကုံကျော်ဟင်းလေးနဲ့စွဲပါတော့မယ်ခင်ဗျာ။စားကြပါအောင်ခင်ဗျာ။စားချင်းရ။ကိုချက်ကိုကောင်းတည်ရတိတုတ်လေးလည်းစားချင်းငားရည်ကုံကျော်လေးလည်းစားချင်း။ဟုတ်ကောင်းငါးရည်ကုံကျော်လေးရတော့အရေးများများလေးချက်ထားပေးမယ်။ तू ကစုတ်သွားပါတော့။ပျော့သွားတယ်ငါးရည်ကုံကျော်တို့ဝက်ခေါက်ကျော်တို့ရှိလို့ရှိရင်ဒီလိုဟင်းလေးချက်စားကြည့်ပါခင်ဗျာ။ဟင်း။တောင်းတော့။ဟောကွက်တည်ပါဟင်းတို့ဒီသိမ်းများများနေတာဆက်ဆက်လေးချထားတာဟင်းညို့ပူပူလေးနဲ့ရှယ်လိုက်ဖက်အာခင်မေးကွေးပါအားရဘုံလုံးသေးစားတော့အိမ်မှာတော့ကလေးရှိရအောင်ဘလုံးသေးကိုဝတ်သားတို့ပစုံလုံးနဲ့ရောကြိတ်ပြီးတွတ်ပါတယ်ဒီတော့ကိုဗမာစတိုင်လေးပေါ့အောက်ကောင်းတယ်မြန်မာပြည်လုံးဝင်လာပြီဆိုတော့ဟင်းလေးပါးချက်တဲ့အချိန်မှာစီမများပဲနဲ့ကျွန်တော်တို့စားကောင်းမဲ့ဟင်းလေးတွေကျွန်တော်တို့တူဖန်တီးကြပါခင်ဗျာအခုဆိုရင်ငါးကြီးကွန်ကျော်လေးရတယ်စားလို့ကောင်းကျွန်တော်စီတွေအများကြီးမထည့်ပဲနဲ့ခင်းတင်းတင်းမြန်မြန်မြေဦးသီးသိန်းလေးကိုအုပ်ပြီးတော့အရင်ဆုံးအရေးလေးချက်လိုက်တော့စားလို့ရှယ်ထိမိကြည့်ပါ
ကောင်းတယ်နော်ဒါသင်ဟင်းချက်လေးရတယ်ရှေ့ကောင်းအဲ့ဒီတော့ကြွရုံစကြော်လေးကအငံလေးပါတော့ကျွန်တော်ကဒီထဲထည့်လို့ရှိရင်အငံလေးနည်းနည်း short ထည့်ပါနော ngày cũng cho hình lên là tiệt tí tốt lên nè cha thằng hình này là lại phạt ဒီနေ့တရားစားတော့ထိမိကွီသွားပါပြီခင်ဗျ။နောက်နေ့ညရာသီတွေမှာလည်းကျွန်တော်တို့ဘာဟင်းနေလဲထိမိမိကွီကွီစားကြမလဲဆိုတော့ကျွန်တော်အကြံလေးပေးပြီးတော့ comment မှာရေးခဲ့ပေးပါအောင်နော်။ညရာသီဝင်လာပြီဆိုတော့စီမများပဲနဲ့တန်မိုးတင်ပြီးတော့အရာသာရှိပြီးတော့အိမ်သူအိမ်သားတွေထမင်းမိန်စေမဲ့ထမင်းဝိုင်းတွေကိုကျွန်တော်တို့တူတူဖန်တီးရအောင်နော်။အားလုံးပဲတတပါ